အားလုံးပဲမင်္ဂလာပါ။ Java L2AM ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရစေ။ကျွန်တော်ကတော့စာရင်းညီထွန်းပါ။အဲ့တော့ဒီကျွန်တော်ဒီဗီဒီယိုတင်ခန်းစာလေးကတော့ array တွေကိုဘယ်လိုမျိုးကြီးရတယ်လဲ၊ဘယ်လိုမျိုးကျညာရတယ်လဲဆိုတာကို Java program ထဲမှာရေးပြီးတော့တကယ် practical စမ်းကြည့်မှာဖြစ်ပါတယ်။ဆိုတော့ Java program တွေကိုရေးဖို့အတွက်အခုကျွန်တော် sublime text editor ကိုဖွင့်လိုက်မယ်။sublime text editor ထဲမှာဆိုရင် file တစ်ခုယူလိုက်မယ်ဆိုတော့အဲ့ဒီ file ကိုကျွန်တော်တို့က .java လို့ခေါ်တဲ့ java extension နဲ့ save ပေးရမယ်ဆိုတော့ control s နဲ့ခုကျွန်တော်တို့ save မဲ့နေရာက demo. save မယ်နောက်ပြီးတော့သူ့ရဲ့နာမည်ကိုကြာတော့ array demo.java လို့ခေါ်တဲ့ဒီနာမည်ပေးလိုက်မယ်အဲ့နောက်ခောက်လိုက်တယ်ဆိုတော့ဒီမှာဆိုရင်တော့Java program တွေကိုစရေးတော့မယ်ဆိုတော့ class ဆိုတဲ့ keyword နဲ့အရင်စတယ် class ရဲ့နောက်မှာဆိုရင်တော့ file name အတိုင်းပဲ class name ကိုပေးရမယ်နောက်ပြီးတော့ main method တစ်ခုပါမယ်ဒါအဲ့ဒီထဲမှာဆိုရင်တော့ကျွန်တော်တို့က array နဲ့ပတ်သက်တဲ့အရာကိုစမ်းမယ် array နဲ့ပတ်သက်တဲ့အရာဆိုတော့ array တွေကိုဘယ်လိုမျိုးကျင်ညာရတယ်လဲကျင်ညာပြီးသွားပြီဆိုတော့ねသူ့ထဲကိုတန်ဖိုးတွေကိုဘယ်လိုမျိုးထည့်ရတယ်လဲထည့်လိုက်တဲ့တန်ဖိုးတွေကိုဘယ်လိုမျိုးပြန်ယူလို့ရတယ်ဘယ်လိုမျိုးပြင်လို့ရတယ်လဲနောက်ပြီးတော့ array တွေကို dimension ဘယ်လိုမျိုး multi dimension နဲ့ array တွေကိုဘယ်လိုမျိုးကျင်ညာရမယ်ဆိုတဲ့အရာကိုကျွန်တော်စမ်းကြည့်มาဖြစ်ပါတယ်ဆိုတော့ array တွေကိုစပြီးမှကျင်ညာဖို့အတွက်အရင်ဆုံးပါအရင်လာတယ်လဲဆိုတော့ကျွန်တော်တို့ကျင်ညာခြင်းနဲ့ data type အရင်လာတယ်ဥပမာကျွန်တော်က integer type ကိုအရင်ဆုံး array ပုံစံနဲ့ကျင်ညာခြင်းနဲ့ဆိုရင်တော့ integer ပေါ့เนาะဆိုတော့ပထမဆုံးက data type လာတယ်နောက်ပြီးတော့ data type ရဲ့နောက်မှာ4000ခွင်းလာတယ်4000ခွင်းရဲ့နောက်မှာ array ရဲ့နာမည်လာတယ် array ရဲ့နာမည်ပြီးတော့ equal to နဲ့ကြိုပြီးတော့ initial tempo တွေကိုထည့်ပေးထားလို့ရတယ်ဒီကျွန်တော်တို့တွန့်ခွင်းလဲပေါ့เนาะနောက်ပြီးတော့ tempo တစ်ခုနဲ့တစ်ခုကြားထဲမှာဆိုရင်တော့ကျွန်တော်တို့က comma လေးချပြီးတော့ထည့်ပေးရတယ်ဆိုတော့အဲ့ဒါလေးကိုကျွန်တော်အရင်ဆုံးစမ်းကြည့်မယ်ဆိုတော့ data type နေရာမှာခုကျွန်တော်က string နဲ့ပတ်သက်တဲ့ data type ကိုအရင်ဆုံး array အနေနဲ့ကြီးညာလိုက်မယ်ဆိုတော့ string နဲ့ပတ်သက်တယ်ဆိုတော့ string ဆိုတဲ့ keyword ကနေအရင်စတယ်နောက်ပြီးတော့4000ခွင်းလာတယ်ပြီးနာမည်ပေါ့ rt string ရဲ့ဒီ array ရဲ့နာမည်လာတယ်ပြီးရင်ဒီတွန့်ခွင်းစားနဲ့တွန့်ခွင်းဆုံးကြားထဲမှာနာမည်တွေကိုထည့်နာမည်တော့မဟုတ် string tempo တွေကိုထည့်ပေးမှာပေါ့เนาะဟော string tempo တွေဆိုတော့ double quotes နဲ့မှာထည့်ရေးပေးရတယ်ဥပမာမောင်မောင်ဆိုပြီးတော့ string tempo 1234ဆိုရင်မှာ4ခုကိုကျွန်တော်ကထည့်ပေးထားလိုက်မယ်။ဟုတ်ပြီအဲ့ဆိုရင်တော့ဒါကကျွန်တော်ကဘာလုပ်လိုက်တယ်လဲဆိုတော့ strings လို့ခေါ်တဲ့ array တစ်ခုကိုဖန်တီးပြီးတော့သူ့ရဲ့နာမည်ကို name လို့ပေးလိုက်တယ်။သူ့ထဲကိုကြာတော့ initial tempo 1ခု2ခု3ခု4ခုဆိုရင်မှာ4ခုလုံး4ခုစာထည့်ပေးထားလိုက်မယ်။ထည့်ပေးထားလိုက်တာပေါ့နော်။အဲ့ဒါကိုကျွန်တော်က system.out.print နဲ့ပြန်ပြီးမှဒီနာမည်လေးကိုပဲ print out ကြည့်လိုက်မယ်။ဒါလေးကို combine လုပ်မယ် combine လုပ်မယ်ဆိုတော့ခုနကကျွန်တော်တို့ဒီ file လေးကို save ထားတဲ့နေရာကိုအရင်ဆုံးတွားမယ်အဲ့ဒီမှာဆိုရင် array demo ဆိုတဲ့ဒီ file ပေါ့เนาะအဲ့ဒါဒီ file ကိုကျွန်တော်တို့က java c နဲ့ combine လုပ်မှာဆိုတဲ့အတွက်ကြောင့်မလို့ဒီနားလေးကို comment window ဖွင့်လိုက်မယ်ဆို comment window ဖွင့်ပြီးတွားတာနဲ့ java c အခုက array demo.java ဆိုတဲ့ file ကို combine လုပ်မယ်ဆိုတော့ error ခောက်လိုက်မယ် error မရှိဘူးဆိုတော့ error message ကတက်မလာဘူးအဲဆိုတော့ java နဲ့ပြန် run မယ် array demo နောက်က extension မထည့်ဘူးအဲ့ဒီနေရာမှာဘာထွက်လာတယ်လဲဆိုတော့ဒီပေါ့သူ့ရဲ့ဒီ name လို့ခေါ်တဲ့ဒီ array ရဲ့သူရဲ့ address ပေါ့ memory မှာပဲနေရာမှာတွားယူနေတယ်လဲဆိုတာသူ address နဲ့ထွက်လာတယ်ဒါပေမဲ့ကျွန်တော်ကအဲ့လိုမျိုးမလုပ်ချင်ဘူးပေါ့နော်မလုပ်ချင်ပဲနဲ့သူ့ထဲမှာရှိနေတဲ့အားလုံးကိုဒီအရာတွေကို print out ချင်တယ်ဆိုရင်တော့သူ့ရဲ့ index number တွေနဲ့ပြန်ညွှန်းပေးမှထုတ်ပေးလို့ရတယ်ဆိုတော့ index number လို့ဆိုတဲ့နေရာမှာသူက index number ကတော့ဘယ်ကနေအရင်ဆုံးစမလဲဆိုတော့ CO ဆိုတဲ့ index ကနေစမယ်အဲ့တော့မောင်မောင်က CO index ဖြစ်လိမ့်မယ်ကိုကိုကတော့1ဖြစ်လိမ့်မယ်လာလာကတော့2ဖြစ်လိမ့်မယ်။များများကတော့3ဖြစ်မှာပေါ့เนาะအဲ့လိုမျိုးနဲ့တကယ်တော့ကျွန်တော်က name ကို4000ခွင်းခံပြီးတော့4000ခွင်းထဲမှာ0လို့ထည့်လိုက်မယ်ဆိုရင်တော့မောင်မောင်ဆိုတဲ့
ตีแตมโพถลามาบ่เนาะจาวาสิเนี่ยทับปีมาคอมไบน์ลงไล่มั้ยเอาไปย่อจาวาเนี่ยเปลี่ยนเรนจ์ไล่มั้ยไอ้ที่มาเมาๆสุดแล้วคุณน่ะแตมโพนี้ยောက်ลาแล้วบ่เนาะเออที่มาเมาๆเช่นเนี่ยแตมโพนี้ก็ท่องขึ้นเลยสิเนาะ index number ကိုကျွန်တော်တို့ကပြောင်းပေးလိုက်ရင်2ရဲ့နောက်ပြီးတော့နောက်ဆုံးတစ်ခုကတော့0 1 2 3ဆိုတော့ဒီနောက်ဆုံးနံပါတ်ကတော့3ဖြစ်မှာပါเนาะဒါလေးကို control s နဲ့ save ပြီးတော့ခုနလိုမျိုးပဲ java စီနဲ့ compile လုပ်မယ်နောက်ပြီးတော့ java နဲ့ပဲပြန်ပြီးမှ range လိုက်မယ်ဆိုရင်เนาะ name ဆိုတဲ့ဒီ string array တစ်ခုအထဲမှာထည့်ထားတဲ့တန်ဖိုးတွေအားလုံးကပါလဲဆိုတော့ပြန်ရောက်လာတာပေါ့เนาะအဲ့ဒီတော့ဒါကကျွန်တော်ကပါလဲဆိုတော့ဒီ array ကိုကျင်ညာပြီးမှအတူထဲမှာရှိနေတဲ့တန်ဖိုးတွေကို access print ပြန်ပြီးမှထောက်ချတာပေါ့เนาะပြန်ပြီးမှယူလိုက်တာပေါ့เนาะအဲ့တော့တကယ်လို့ဒါဒီမှာကျွန်တော်ကဒီမှာဆိုရင်ပုံမှန်ဆိုရင်အခုကျွန်တော်တို့ရေးထားတဲ့ဒီ name ဆိုတဲ့ဒီ string array ကသူ့ရဲ့ siteကဘလောက်ပဲရှိတယ်လဲဆိုတော့တောင်းဝထိပဲရှိတယ်တကယ်လို့ဒီနေရာမှာကျွန်တော်4ဆိုတဲ့ index value ကိုတားပြီးမှညွှန်းလိုက်မယ်ဆိုရင်တော့ဘာထွက်လာမလဲဆိုရင်တော့ဒါကတော့ဒီ combine လုပ်လိုက်မယ်နောက်ပြီးတော့ပြန် run လိုက်မယ် exception တက်လာတယ်ဒီ java line number 14မှာပေါ့เนาะဘာ exception လဲဆိုတော့ array index out of bound exception ပေါ့array ကကျော်နေပြီ false ဆိုတော့ဒီ index number ကမရှိဘူးဆိုတော့ exception တက်လာတာပေါ့เนาะ error တက်လာတာပေါ့เนาะဘာမယ်ဆိုရင်တော့အဲ့တော့ဒီဟာလေးကျွန်တော်တို့ကတတိထားမှာက array ရဲ့သူ့ရဲ့သူ့ထဲမှာရှိနေတဲ့ index number တွေ size တွေထပ်ကျော်ပြီးမှညွှန်းလိုက်လို့မရညွှန်းလိုက်တယ်ဆိုရင်တော့ exception တက်လာနိုင်မယ်အဲ့တော့ကျွန်တော်တို့ဒီ array ကိုဘယ်နာဒီလိုမျိုးကျင်ညာလိုက်တာပေါ့ဒီလိုမျိုးပုံစံပဲ array တွေကိုပြလို့ပြလို့ပဲပြလို့ပြန်ပြီးမှကျင်ညာလို့ရတယ်လဲဆိုတော့ data type ရဲ့နောက်မှာနာမည်လာတယ်ပြီးနာမည်နောက်မှာတွန့်ကွင်းလာတယ်ပြီးတော့ value တွေလာတယ်value တွေလာတယ်အဲ့လိုမျိုးပုံစံနဲ့လဲကျွန်တော်တို့က array တွေကိုကျင်ညာလို့ရတယ်ဆိုလိုချင်တာကတော့ဒီ4000 queen ကို array ရဲ့နာမည်ရဲ့အနောက်ကိုပို့လိုက်တာပေါ့เนาะအဲ့လိုမျိုးနောက်ကိုပို့ပြီးမှကျင်ညာလိုက်လဲရတယ်အဲဆိုရင်တော့ကျွန်တော်ကခုတော့ integer type တစ်ခုကိုကျင်ညာလိုက်မယ် numbers ပေါ့ number ပြီးတော့4000 queen လာတယ်အဲ့လိုမျိုး4000 queen ကိုအနောက်ကိုပို့လဲရတယ်ပြီးသူ့ရဲ့ initial value ကိုတော့1 2 3 4ဆိုပြီးမှထည့်ထားလိုက်မယ်ပေးသူ့ရဲ့တန်ဖိုးတွေကိုအပေါ်က control c နဲ့ copy ကိုလိုက်မယ်ပြီးတော့ data တွေက number ဖြစ်မှာပေါ့နော်ဆိုတော့အဲ့လိုမျိုးပြောင်းလိုက်မယ် 0 1 2 3ဒါ0 index 0 c index 1 index 2 index 3ဆိုပြီးမှရလာမှာပေါ့နော်အဲ့ဆိုတော့ data လေးကို control s နဲ့ save မယ်တော့ clear လုပ်လိုက်မယ်နောက်ပြီးတော့ java c နဲ့ combine လုပ်ပြီးတော့ java နဲ့ပြင်ပြီးမှ run ကြည့်လိုက်မယ်ဆိုရင်တော့1 2 3 4ဆိုတဲ့ဒီ number ဆိုတဲ့ integer array ထဲမှာထည့်ထားတဲ့ demo တွေကိုသူက print ထုတ်ပေးတာပေါ့เนาะအဲ့တော့ဒါဒုတိယတစ်မျိုးပေါ့เนาะကျွန်တော်တို့ဘယ်လိုမျိုးပြောလို့ရတယ်လဲဆိုတော့ array တွေကိုချိန်ညာတဲ့အခါမှာ4000 queen ကိုအရှိမထည့်ချင်လဲရတယ်အနောက်မှာထည့်လိုက်လဲရတယ်ဘာမှမဖြစ်ဘူးဆိုတော့ကျွန်တော်နောက်ထပ်တစ်ခုက array တွေကိုကျင်ညာတဲ့အခါမှာနောက်ထပ်နီးလန်းတစ်ခုသုံးပြီးတော့လည်းကျင်ညာလို့ရတယ်။ဘယ်လိုမျိုးလဲဆိုတော့အရင်ဆုံးထုံးစံနဲ့ပဲ data type in လာတာပေါ့နော်။data type ရဲ့နောက်မှာနာမည်လာတယ်။နောက်ပြီးတော့4000 queen ကိုတော့တိုက်တဲ့ရှေ့မှာနောက်မှာကြက်တလို့ထားလို့ရတယ်။နောက်ပြီးတော့ equal to ရဲ့နောက်မှာဒီ new ဆိုတဲ့ operator new ဆိုတဲ့ keyword ကိုသုံးမယ်။သုံးပြီးတော့ data type ပဲပြန်လာတယ်။data type ပြန်လာပြီးတော့4000 queen လာအဲ့4000 queen ကြားထဲမှာကျွန်တော်တို့ကျင်ညာလိုက်တဲ့ဒီ name ဆိုတဲ့သူ့ရဲ့ဒီ array ရဲ့ size ကိုကြိုပြီးမှတက်မှတ်လိုက်တာပေါ့နော်ဥပမာ array ကိုကျွန်တော်တို့က30ကြိုပြီးမှကျင်ညာထားခြင်းနဲ့ဆိုရင်တော့ဒီ size မှာ30ဆိုတဲ့တန်ဖိုးထည့်ပေးလိုက်တာပေါ့နော်အဲ့တော့ဒီမှာဆိုရင်ကျွန်တော်က integer တန်ဖိုးတစ်ခုကိုကျင်ညာလိုက်မယ်a ဆိုရင် integer တန်ဖိုးတစ်ခုပေါ့နော်ပြီးရင်သူ့ကို4000 queen ထဲမှာထည့်မယ်နောက်ပြီးတော့သူ့ကို new ဆိုတဲ့ keyword ရဲ့ integer ပဲပြီးရင်4000 queen ထဲမှာသူ့ရဲ့ size ကိုကျွန်တော်ဘယ်လောက်လဲဆိုတော့30ဆိုပြီးမှကြိုပြီးမှတတ်မှတ်ထားလိုက်တယ်အဲ့လိုမျိုးချိန်ညာထားလဲလို့လည်းရတယ်အဲ့လိုမျိုးချိန်ညာထားတယ်ဆိုရင်တော့ a ဆိုတဲ့ array ထဲမှာသူက
ไซก้าเราตัวยาไซก้าเปล่าชิมเราเซสุดเลยไซก้าชิมนี่มันสุดแล้วตัวยาอินดีคส์นัมเบอร์ที่เราซีโอวันทูกันนี่พี่เอาไปที่เลสโก้ที่ชิมมาปอนด์แล้วตัวคู่ล้อเสียตัวยาตันโมเดลปามาเทมเป้ได้ตัวจอมรู้จุดหน่อยว่านี่พี่เอาดูเทมาชิมเนี่ยอินดีคส์นัมเบอร์ที่เนี่ยมีมีมาดูเทมาชิมเนี่ยตันโมเดลปริ้นท์เอาจีไลน์มาสุดเนาะตรงนี้สุดเลยตันโมไปทรานมาปอนด์แล้วพี่เนาะที่เรามีจินยาพี่ตัวพี่สุรานะ A of 0เทมาส่วนจุดหน่อก็ไฟสวยแต่ไม่เท่ไหม A of 1เท่มาสวยเนาะจะเซทเท่าไหร่ไหม A of 9เท่ากูจะรอ90สวยมากเท่าไหร่ไหมจะเนี่ยจะเนี่ยนี่อยากกูจะรอบ้ามาไม่เท่าหรอกเนาะแล้วตอนนี้กูเปลี่ยนพี่มา print out ไล่ไม่สวยเนาะ system dot out dot print พี่เออมา A of ปลากูแต่ไม่9กูแต่9แต่ไม่เท่าจีไล่ไหมพี่เห็นจังเนี่ยจังเราไม่เท่าไม่เท่าทาร์เลยที่ดาราดูไม่เท่าทาร์เลยเนี่ยมาสุดเป็นอาจารย์นั่นมาคนนี้มาเลยไม่เท่าทาร์วิศวะที่คนนี้กูเลยเปลี่ยนเท่าเฉลี่ยแล้วที่นั่นคือที่อะไรก็จังว่าคอมไพน์ลงเลยไหมจาวาซีเนี่ยคอมไพน์ลงไหมนับย่อจาวาเนี่ยเรียนไหมJava array demo ဆိုတဲ့အမှာကျွန်တော်တို့က a of 9နဲ့မှာတင်ထားတဲ့90ဆိုတဲ့ tempo print out ပေးတယ် a of 7မှာကျတော့ကျွန်တော်တို့က button 4မှာမထည့်ထားတဲ့အတွက်ကြောင့်မလို့0ဆိုတဲ့ tempo ကိုပဲတူရနေပြီးတော့ return ပြန်ပေးတာပေါ့နော်အဲ့အားလေးကတော့ကျွန်တော်တို့ဒီ array ချိန်ညာတဲ့အခါမှာတုံးတဲ့နီလန်းတုံးခုပေါ့နော်ဘယ်လိုမျိုးလဲဆိုတော့4000 weight ကိုရှေ့မှာထားလို့ရတယ်လို့နောက်မှာလည်းထားလို့ရတယ်နောက်ပြီးတော့site အတိအကျကြီးညာချင်တယ်ဆိုတော့ new ဆိုတဲ့ operator ကိုသုံးပြီးတော့ဒီ object တစ်ခု sort အတိအကျ sort တူလိုမျိုးပေါ့နော် object တစ်ခု sort တူလိုမျိုးပဲဒီ site ရဲ့အတိအကျကိုကြာတော့4000 queen ထဲမှာထည့်ပြီးတော့ကြီးညာပေးလိုက်လို့ရတယ်ပြီးရင်ကျွန်တော် array တွေကိုပြန်ပြီးမှညိုးတဲ့အခါမှာကျွန်တော်ဘယ်လိုမျိုးညိုးလို့ရတယ်လဲဆိုရင်တော့ a of 0ဆိုတဲ့ index number တွေအရာအတိအကျပြန်ပြီးမှညိုးလိုက်လို့ရတာပေါ့နော်အခုပါလဲဆိုတော့အဲ့လိုမျိုးပေါ့ကျွန်တော်တို့ array တွေရဲ့တန်ဖိုးကိုညွှန်းတဲ့အခါမှာဒီ index number နဲ့ညွှန်းလို့ရတယ်လို့မျိုးပဲအာကျွန်တော် array ထဲမှာရှိနေတဲ့တန်ဖိုးတွေကိုလည်း index number နဲ့တွားပြီးမှပြင်နိုင်လို့ရတယ်ဥပမာအနေနဲ့ကျွန်တော်ကဒီ string name ထဲမှာဆိုရင် index number 0ကမောင်မောင်ရှိနေတယ်ဗျာအဲ့တော့ဒီမောင်မောင်ဆိုတာကိုကျွန်တော်အခြားနာမည်တစ်ခုပြောင်းမယ်ဆိုရင်တော့ဘယ်လိုမျိုးပြန်ပြီးမှလုပ်လို့ရတယ်လဲဆိုတော့ name ထဲမှာရှိနေတဲ့ index number 0ဆိုတဲ့အာနေရာကိုမောင်မောင်အစားအခြားတစ်ခုပေါ့နော်အာဘာထည့်မလဲဆိုတော့ဆိုပြီးမှအာဒီ string number အတိတ်တစ်ခုထည့်လိုက်မယ်ပြီးရင် save လိုက်မယ် save ပြီးတော့ဒီ system. out. println နဲ့ name ထဲမှာရှိနေတဲ့ co ဆိုတဲ့ demo ကို print out ကြည့်လိုက်မယ်အဲ့ဒီနေရာမှာဆိုရင်တော့အာဒီ name of zero ထဲမှာမဖြစ်သွားပြီလဲဆိုတော့ tron tron ဆိုတဲ့နာမည်ဖြစ်သွားတာပေါ့နော်အဲ့ဒါအဲ့ဒါအဲ့လိုမျိုးနဲ့ကျွန်တော်တို့ array တစ်ခုထဲမှာရှိနေတဲ့တန်ဖိုးတွေကိုလည်း index number နဲ့ညွှန်းပြီးတော့ပြန်ပြီးမှလည်းပြင်လို့ရတာပေါ့နော်အဲ့ဆိုရင်တော့ဒါကနောက်တစ်ခုอ่ะပေါ့ကျွန်တော်တို့ဘာလုပ်မလဲဆိုတော့ဒီအခုကျွန်တော်ရေးထားတဲ့ဒီ array မှန်တယ်များအချင်းညာထားတဲ့ array မှန်တယ်များကတွန့်ဝင်တော့ပြီ4000 queen တခုတည်းရှိရယ်4000 queen တခုတည်းရှိတဲ့အတွက်ကြောင့်တို့ကိုကျွန်တော်တို့က 1D one dimensional array လို့ခေါ်ပါဘောနော်တကယ်လို့ကျွန်တော်က 2 dimensional array အနေနဲ့ချင်းညာချင်းတယ်ဆိုရင်တော့4000 queen တခု queen ထည့်ပေးရတာပေါ့နော်ဥပမာ integer number 4000 queen တခု queen ထည့်လိုက်မယ်အဲ့လိုဆိုရင်တော့ตัว2 dimensional array ဖြစ်သွားပြီ2 dimensional array ဖြစ်သွားတဲ့အတွက်ကြောင့်မလို့သူ့ထဲကို data တွေကိုထည့်တဲ့အခါမှာ data တွန့်ခွင်းကနှစ်ထပ်ဖြစ်မှာပေါ့เนาะပြီးရင်ဒါပထမဆုံးလေးတောင်ခွင်းမှာဆိုရင်တော့1 2 3ဆိုမှထည့်လိုက်မယ်ပြီးရင် item တစ်ခုပြီး comma ချမယ်3 4 5နောက်ပြီးတော့6 6 7 8ရဲ့နားရဲ့ CO ရဲ့9 10 11ပဲထည့်လိုက်မယ်ဗျာအ
အဲ့လိုမျိုးနဲ့ကျွန်တော်တို့ကသူ့ရဲ့ intambo တွေကိုပြန်ပြီးမှထည့်လဲလို့ရတယ်။အဲ့ဆိုတော့တကယ်လို့ကျွန်တော်က number no number ပေါ့နော်0 0ညွှန်လိုက်တယ်ဆိုတာကဒီ tambo ဖြစ်မှာပေါ့နော်0 1ဆိုရင်သူ့ရဲ့နောက်က0 2ဆိုရင်သူ့ရဲ့နောက်ကအဲ့လိုမျိုးပုံစံနဲ့ညွှန်လိုက်လို့ရတာပေါ့နော်။အဲ့ဒါကို control s နဲ့ save လိုက်မယ်ပြီးတော့ကျွန်တော် print ထောက်ကြည့်လိုက်မယ်။အခုက no ဒီရလေးတောင်ခွင်းနှခွင်းပါမယ်အဲဒီတောင်ခွင်းနှခွင်းထဲမှာ0 0ကို print ထောက်လိုက်မယ်အဲဆို0 0လို့ခေါ်တဲ့ဒီ index 0 row 0 column 0မှာရှိနေတဲ့တန်ဖိုးကထွက်လာမှာပေါ့เนาะ control c copy ကိုမယ် channel တစ်ချောင်းခဏတုံးခုလောက်ကျွန်တော်က print ထောက်လိုက်မယ် 1 ရယ် 2 ရယ် 2 ရယ်ဆိုပြီးมาပေါ့เนาะဒါလေးကို control s နဲ့ save ပြီးတော့ run ကြည့်လိုက်မယ်มารันเคมาอโปเชียร์อะไรก็คอมเมนต์ลงได้มั้ยเนเน่แชร์ลงมาซะลูกรีซอร์สတွေอ่ะต่อ Java สีเนี่ยเปลี่ยนไปมา run ขึ้นไล่มั้ยแล้วพี่รอ Java เนี่ย print out print เปลี่ยนทําขึ้นไล่มั้ยสรอกเราบาถั่วละเลยสรว่า1 2 3สุบิมาถั่วละได้ที่มาส่วนเราก็1 2 3สัตไตถั่วละบ่นะ LN LN นี้ถั่วละเลยส่วนเราตัวจองชาละมาบ่นะกูว่า LN นี้มาแท้มิတော့1 2 3สุเลยอ่ะไปสัตไตปอละดาบ่นะที่1ที่2เนี่ยที่3เนี่ยบ่นะมา1เย2เย3เยဆိုပြီးမှပေါ်လာတယ်တကယ်လို့ဒါเนาะဒီအောက်မှာရှိတဲ့အတန်းကိုပြန်ပြီးမှညွှန်းချင်တယ်ဆိုရင်တော့ CO နေရာမှာပတ်ဖြစ်သွားမယ်ဆို1တွေဖြစ်သွားမှာပေါ့เนาะ1 1 1 1 0 1 1 1 2ဆိုပြီးမှညွှန်းလိုက်တယ်ဆိုရင်တော့ဒီ second row မှာရှိနေတဲ့တန်ဖိုးတွေကထွက်လာမှာပေါ့เนาะဂျာဗာရဲ့demo 345 so ပြီးမှထွက်လာတာပေါ့เนาะအဲ့ဆိုဒါလေးကပါလဲဆို multi two dimensional array ပေါ့เนาะ two dimensional array ပြီးတော့နောက်တစ် three dimensional array ကိုလည်းကျွန်တော်တို့ကဒီ4000ခွင်းတွေကိုဒုံးခုထည့်လိုက်တယ်ဆိုရင်ဒါတော့ three dimensional array ဖြစ်သွားပြီး4ခုထည့်မယ်ဆိုရင်တော့ four dimensional array ဖြစ်သွားပြီးအဲ့တော့ကျင်ကြပါမှာ array တွေကဘယ်လိုမျိုးလုပ်လို့ရတယ်လဲဆို multi dimensional array ပုံစံနဲ့အကျင်ညာလဲလို့ရတယ် multi dimensional array နဲ့ကျင်ညာမယ်ဆိုရင်တော့ array တွေကိုအများကြီးဒီမျိုးပုံစံနဲ့ကျွန်တော်အတန်ဖိုးတွေကိုထည့်ပေးရမှာပေါ့နော်။ three dimensional array ဆိုရင်တော့တုံ့ခွင်းတုံးခုဖြစ်သွားမှာပေါ့နော်။ဆိုတော့နောက်ပြီးတော့ကျွန်တော်တို့ကဒီ array တစ်ခုထဲမှာရှိနေတဲ့ size သူ့ရဲ့ size ကိုကြည့်ချင်တယ်ဆိုရင်တော့ဘယ်လိုမျိုးရေးလို့ရတယ်လဲဆိုရင်တော့ဒီ array နာမည်ရဲ့နောက်မှာဒီ length ဆိုတာလည်းခေါ်လိုက်တယ်ဆိုရင်တော့ဒီ array ဒီနာမည်နဲ့ဒီ array ပေါ့เนาะဒီ array ကနေပြီးတော့သူ့ထဲမှာ size ဘယ်လောက်ရှိတယ်လဲဆိုတာကို return ပြန်ပေးတာပေါ့เนาะဥပမာကျွန်တော်ကဒီ name ဆိုတဲ့ဒီ string array ထဲမှာသူက size ဘယ်လောက်ရှိတယ်ဆိုတော့10 3 4ဆိုတာ4ခုရှိတယ်အဲ့ဒါကိုကျွန်တော်ကတိချင်တယ်ဆိုရင်မတိခဲ့ဘူးဆိုရင်ပေါ့เนาะတိချင်တယ်မတိဘူးတိချင်တယ်ဆိုရင်တော့ဘာလုပ်လို့ရတယ်လဲဆိုတော့ array dot length ပေါ့ array name dot length ပုံစံနဲ့ရေးပြီးမှပေါ်ขอไล่ลงยาป่ะเนาะอีขอไล่ลงยาอ่ะสรแล้ว system.print size of name array is equal to สมมุติ about name ပြီးတော့ len gtx len ဆိုတော့ဒါလေး control s နဲ့ save လိုက်မယ်တကယ်တော့ဒါprint ထုတ်လိုက်မယ်ဆိုတော့သူ့ရဲ့ဒီ name ဆိုတဲ့ array ထဲမှာရှိနေတဲ့ size ကို return ပြန်ပေးတာပေါ့เนาะဆိုတော့java c နဲ့combine လုပ်မယ်။တော့ java နဲ့ run လိုက်တဲ့ခါမှာကျွန်တော် size of name array is 4ဆိုပြီးမှကြာလာတာပေါ့နော်။အဲဆိုရင်တော့ဒီမှာဆိုရင်ကျွန်တော်တို့ array ကတော့ဒီလောက်နဲ့ပဲအဆုံးတက်လိုက်မယ်။ parity ရှိတယ်လဲဆိုတော့ array တွေကိုဘယ်လိုမျိုးချိန်ညာရတယ်လဲ။ဘယ်လိုမျိုးအသုံးပြုရတယ်လဲ။နောက်ပြီးတော့သူ့ထဲမှာရှိတဲ့တန်ဖိုးတွေကိုဘယ်လိုမျိုးပြန်ယူရတယ်လဲ။ဘယ်လိုမျိုးပြောင်းလို့ရတယ်လဲ။ဘယ်လိုမျိုးပြောင်းလို့ရတယ်လဲဆိုတဲ့ဟာနဲ့ပတ်သက်ပြီးမှဒီ video လေးကတော့radical လောက်သွားတာပေါ့เนาะဆိုတော့ဒီ video လေးကိုဒီမှာပဲအဆုံးတက်လိုက်မယ်အားလုံးကိုကျေးဇူးတင်ပါတယ်နောက် video မှာမှပြန်ပြီးမှတွေ့ကြမယ်